အားလုံးပဲမင်္ဂလာပါရှင်။သမီးနဲ့မယားရဲ့ရွှေလောင်းလေးမှာအားလုံးပဲမင်္ဂလာပါရှင်။သမီးနဲ့မယားရောကျေးဇူးလေးလောင်းဖြစ်ပါရှင်။ဒီနေ့သမီးတို့ကပွင့်ရွှေဆိုင်မှာရွှေဆိုင်ကြံရလေးလရိုက်ညာဖြစ်ပါရှင်။သမီးကအမစနစ်ကိုချုပ်ပေးထားတဲ့ weekly dress လေးနဲ့ရတာပါရှင်။သမီးကလေဖက်ဂျိုးလေးနဲ့အရင်တိုက်တယ်၊လက်ကောက်လေးနဲ့တိုက်တယ်၊လက်စွပ်လေးနဲ့အများကြီးတိုက်ပါရှင်။သမီးကလူမျိုးဆိုင်စက်လေးဝါတာတိုက်တယ်ပြီးလို့ရှိရင်လက်စွပ်လေးပြီးပြီးရင်လူမျိုးအစကြိုလေးပေါ့နော်အမျိုးလေးကြိုက်ပါရှင်သမီးကကြတော့ပထမဦးဆုံးသမီးတက်ရှင်းညက်မှာအမွနီလာဆောင်းစရစကားရိုက်ထားပါတယ်ပြီးလို့ရှင်ရဲ့သမီးအခုပေါ့နော်အမေသမီးစရစကားလေးထည့်ရိုက်ပါမယ်ပြီးလို့ရှင်ရဲ့ MRTV4 မှာငါးလပိုင်းဆိုလို့ရှင်လက်စကားတွေကရိုက်ဖို့ရှိပါသေးရဲ့ရှင်အသမီးကမစ်စတေးလေးရရပြီးလို့ရှင်ရဲ့ဒကမာကယ်မီမှာကလေးတယောက်ဆောင်စုရဲ့ပြီးရင်ကျဲပွဲစုရရတာပါပဲ။သမီးကတော့သူ့ဆောင်တန်တတီဝဲမီကာအင်ဝင်နာစုနဲ့ The Best of Popular Awards တို့ဖြစ်ပါရရှင်။ထိုင်းမိုင်ဟာဟာရဲစုတွေကတော့ Face of Beauty နဲ့ Shine Star Award တို့ဖြစ်ပါရရှင်။သမီးညောင်ကခမနီဘောဟောပါရှင်။မွေးနေ့ပွဲလာတဲ့တွေ့ပါရှင်။အခုလည်းတွေ့ပါရှင်။ဒီပွဲမှာငါကြောင့်သမီးရဲ့အမီစပိုင်ခုခုရအမီနိပွဲသွားပါနော်။မာကျွေးရုံနဲ့တွေ့ရပါ။ဒီကွာအမဲရောက်အင်ဂျီလေးဝတ်ထားပါရှင်။သမီးကအရန်ပြောပါရှင်။မမချီတော်လေးနဲ့ရုပ်ဆောင်တော့အရန်လည်းပြောပါရယ်။သမီးတက်စင်နေပြေပါပါရှင်။သမီးတက်ပါရှင်။သမီးတက်ကတော့၈နှစ်ခွဲပါ။ဒီလားဆိုလို့ရှင်၉နှစ်ပြည့်မှာပါ။သမီးကတော့မေသမီးဖြစ်ချင်ပါရဲ့။လို့ရှိရင်ရှိဆက်ပြောရလဲစူးစမ်းသွားပါမယ်ရှင်။သမီးကတော့အစိုးရနဲ့တရုတ်ဆောင်နဲ့ဆရာဝန်ဖြစ်ချင်ပါရှင်ဒီထက်လည်းပိုပြီးစူးစမ်းပေးပါမယ်ရှင်ပင်းလေးရှိဆိုင်ရရွှေကဒီဇိုင်းလေးလှပြီးတော့မှအရန်လေးကောင်းတယ်ပေါ့နော်ချစ်ဆရာလေးကောင်းတယ်အဲ့ဒါမလို့သမီးကြိုက်တဲ့အတွက်အင်ပြန်လို့ရှိရင်မမီနဲ့ဖဖေကိုသမီးဝယ်ခိုင်းပါပါမယ်ရှင်ရတယ်ဖဖေနဲ့မမီကိုအများကြီးပူဆောင်ပါလက်ကောက်ရောလက်စွပ်ရောဖတ်ကျူရောအကုန်လုံးဝယ်ခိုင်းပါသားတော့သမီးကိုပွင့်လို့ရှိစားရပြီးရလက်ဆောင်လေးပါလက်စွပ်လေးပါလို့ရှင်မမေပြရရဲ့ဖြူးလေးလည်းရှိပါရဲ့ပြီးတော့သမီးမော်ရဲ့ပြိုင်ပွဲတစ်ခုမှပြိုင်တော့ကတော့ဖြူးလေးတစ်ခုလည်းလက်ဆောင်ရပါပါသမီးလည်းဝယ်ခိုင်းပါဦးမယ်ရှင်ခုတစ်ခါတော့ကလည်းငကက်လေးဝယ်ခိုင်းတော့ပါလေခုလည်းဝယ်ခိုင်းအောင်ပါမယ်ရှင်ဒီကားဆိုရင်သမီးကလက်ကဝယ်ခိုင်းမယ်ပြည့်တက်ကြီးအားလုံးကိုသမီးကျေးဇူးတင်ပါတယ်သမီးလေချစ်ပေးကြပါအောင်ရှင်ပိတ်တကြီးအားလုံးလည်းသမီးချစ်ပါရဲ့ပွင့်ဦးရှိဆိုင်ကကြော်ညာလေးထွက်လာလို့ရှိရင်လည်းသမီးတို့ညောင်အားပေးကြပါအောင်လို့ပြောချင်ပါရှင်အားလုံးကြည်စစ်တင်ပါရဲ့ဟုတ်သမီးကပွင့်ဦးရှိဆိုင်မှာဆိုလို့ရှိရင်ရွှေစုစိတ်ကြပြီးတော့အများကြီးလည်းလာအားပေးကြပါလို့ပြောချင်ပါရှင်ပြီးတော့သမီးကသမီးကိုလည်းချစ်ပေးကြပါသမီးကလည်းပိတ်တကြီးအများကြီးကိုလုံးချစ်ပေးကြပါရှင်သမီးတို့နှစ်ယောက်ကိုလည်းအများကြီးချစ်ပေးကြပါဒီကြော်ညာလေးထွက်လာလို့ရှိရင်လည်းအများကြီးအားပေးပါရှင်